di ti kha chu ywa bi yan sa lu kaung ne ngani du jaw pya me no chano khu tong me ngani du ga yan tan ni lo khu lo saka ne be sit bi jaw ba me de ge lo nga ho taim ma tan mu thin yin ye se bi a chao khan bi ma jaw ba nga ne adu the jaw bo chet twin myu chet twin ni li ya ba meThank you.
soin chae ra yan lwe ku de ngani du jaw de pwe ya ba bi chu ma chu san ji ya aw no ticket တစ်ခါက comment နဲ့မှာမေးထားတာမိဖို့ကြောင့်မှငရုတ်သီးကြော်တာပဲဖြစ်ဖြစ်ငပိကြော်တာပဲဖြစ်ဖြစ်အနဲ့ရမ်းပြင်းလို့အနဲ့မကျန်အောင်ဘယ်လိုလုပ်သလဲဆိုတာဖြေပေးပါမယ်ဒီနေ့လည်းကကျွန်တော်နေလည်းမဟုတ်ပါဘူးဒါကျွန်တော်သူများစီကနေပြီးတော့လေ့လာထားတာပါဟင်းကြော်နေတော့ဘေးမှာရင်းနှွေးပူတဲ့ပြီးတံမြာသီးပြုတ်ထားလိုက်ပါတံမြာသီးအချိန်တန်းကညော်တဲ့အနဲ့ကိုလွှမ်းသွားပါလိမ့်မယ်ကျွန်တော်ကတော့ညော်တဲ့ဟာတွေကြော်ပြီးအဲ့ဒီတံမြာသီးကိုညော်နှမ်းပြောက်တဲ့အထိပြုတ်ထားလိုက်ပါတယ်မေကိုမေးတဲ့သူဒီဗီဒီယိုကိုကြည့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ် like တွေ comment တွေနဲ့အားပေးခဲ့ပါအောင်เนาะကျွန်တော်ရဲ့ channel ကို subscribe မလုပ်ထားတဲ့ရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်เนาะ